အလုံးမင်းမင်္ဂလာပါကျွန်တော်တို့ရဲ့ new platform စကားဝိုင်းလေးကနေပြန်လည်ကြိုဆိုလိုက်ပါရနော်ဒီနေ့စကားဝိုင်းလေးမှာပါဝင်အဖြစ်ထားတဲ့သူကတော့တော်လန်စာပတ်သူတဦးဖြစ်တဲ့ကိုဖုံးမြတ်ထင်ပဲဖြစ်ပါတယ်ရှင်မင်္ဂလာပါကိုဖုံးမြတ်ထင်မင်္ဂလာပါမကြီး new platform မိသားစုများနဲ့တကွနားဆင်သူသောတာရှင်များအားလုံးမင်္ဂလာပါခင်ဗျာကျွန်မအရင်ဆုံးပြောချင်တာကတော့ယနေ့ခင်မင်စွာဖြင့်ကိုဖုံးလို့ခေါ်ခွင့်ပြုပါကိုဖုံးနေနဲ့ပထမဆုံးတော်လန်စာဖတ်သူတယောက်ဖြစ်ပါဝင်ဖြစ်ပုံလေးတွေပြီးတော့ဘလို့စိတ်ကူးလေးတွေကြောင့်ပါဝင်ဖြစ်တာလဲဆိုတာပြောပြပေးပါအောင်ရှင်ဟုတ်ကဲ့ဗျကျွန်တော်ကဟိုပထမတော့ကလစ်လုပ်တာပေါ့လေဒီလိုပဲကလစ်နေရင်းနဲ့ကလစ်ကားတွေနဲ့ယင်းနီလာကြတာပေါ့အဲ့လိုယင်းနီလာတဲ့ကလစ်ကားတွေထဲမှာဒီဒေါ်လာစာဖတ်သူတွေဇာရေးသူလူကြပြားရေးသူတွေပေါ့လေနောက်အဒမန်တွေနဲ့ပါယင်းနီလာကြတယ်လေအဲ့ဒီမှာအဲဒေါ်လာစာဖတ်သူလည်းဖြစ်ကလစ်လုပ်နေတဲ့သူလည်းဖြစ်တဲ့အမားတယောက်နဲ့ခင်မင်ပြီးအဲ့ဒီအမားကနေပြီးတော့ကိုဘုံမြတ်ထင်စာဖတ်ပေးနိုင်မလားပေါ့လေတော့ကျွန်တော်ကတော့ဟိုဖတ်ပေးနိုင်တယ်ပေါ့ဗျာအဲ့ဒီမှာကိုဘကဆိုရင်ကအတန်းအဆင်ပြေပါမလားဆိုပြီးဆိုရင်တာပေါ့လေအဲဒါနဲ့ပဲဆက်သွယ်လာတဲ့စာဖတ်သူစီအတန်းပိုင်းရင်ဖို့ပေးရတာပေါ့အတန်းပိုင်းကလည်းတချင်းတဖို့ကိုကျွန်တော်ဆိုပြီးတော့ပေးလိုက်တာပေါ့နော်အဲ့ဒီမှာဟိုဘက်ကပြန်ဆက်သွယ်လာတာကအဆင်ပြေတယ်ပေါ့လေဒါနဲ့ပဲဟိုမပါဝင်ဖြစ်သွားတာပါဘယ်လိုစိတ်ကူးနဲ့ပါဝင်ဖြစ်သွားလဲဆိုတော့ကလစ်လုံနေကြတဲ့ဟိုတခြားဒီဒေါ်လာရေးမှာပေါ့လေတခြားကူညီနေတာရှိရင်ကူညီမယ်ဆိုပြီးအမြဲတွေးနေကြတယ်ပေါ့နော်အဲ့ဒီချိန်မှာပဲအခုလိုစာဖတ်ပေးဖို့ကူညီတောင်းတာနဲ့ကြုံတော့အဆင်ပြေသွားတာပေါ့နော်ပြီးတော့ဒီအာနာရှင်စနစ်ဆိုးကိုအပြည့်တိုင်းမောင်းထုတ်နေတဲ့ပွဲမှာဒေါ်လာစာဖတ်သူအနေနဲ့မှာပါဝင်ခွင့်ရလို့လဲအရန်ကိုပြောပြီးတော့အရန်အကုန်ယူမိပါတယ်ပေါ့လေဟုတ်ကဲ့ပါအခုကိုဖုံးပါဝင်ပြီးတော့အဖြစ်စာဖတ်ပြနေတဲ့ channel တွေကလေဘယ်နှခုလောက်ရှိလဲပြီးတဲ့အခါကျတော့အဲ့ channel လေးတွေအကြောင်းကိုပြောပြပေးပါဦးကျွန်တော်ဖတ်ပြနေတဲ့ channel ကတော့အရင်မများသေးပါဘူးပထမဆုံးဖတ်ပြပြခဲ့တဲ့ channel ကတော့ Decat Streaming channel ပေါ့လေအဲ့ဒါပြီးတော့ဒီ Z Fighter channel မှာကျွန်တော်ကြပြတပုတ်တလေဖတ်တာပေါ့အခုတော့ Z Fighter channel ကကြောင်ညာရှောက်တာအဆင်မပြေတော့လို့ဒီ channel ကိုဖြုတ်ချပြီးတော့ Z Warrior channel ကိုပဲအားထည့်တော့မယ်လို့သိရတယ်ပေါ့လေအဲဒါကြောင့်သောတာရှင်များအားလုံးကလည်း Z Warrior channel လေးကိုလိုက်ရင် subscribe လုပ်ပြီးတော့အားဖြည့်ပေးကြပါဦးလို့အဲတခါတည်းမြစ်တိုင်းရခံပါတယ်ခင်ဗျာနောက်ပြီးတော့ဟိုတလောကတော့ New Family channel မှာလည်းကြပြတဲ့ပုတ်ဖတ်ပေးပြခဲ့တယ်ပေါ့လေအဲအဲ့ဒါကလည်း channel ရအကူညီတောင်းတာတော့မဟုတ်ပါဘူးကျွန်တော်ကဖတ်ပေးဖို့လိုရင်ဖတ်ပေးပါမယ်ဆိုပြီး channel ဘက်ကိုရောတောင်းဆိုလိုက်တာပေါ့လေအခုလဲတခြား channel တွေမှာဖတ်ပေးဖို့ရှိပါတယ်ခင်ဗျာဟုတ်အခုတော့စာအုပ်တွေဝင်လိုက်ရတော့အပြင်ရမှာကျွန်တော်စုဆောင်းနေတယ်ပေါ့လေအဲဒီစာဖတ်ဖို့လို့တဲ့ခါမှာအဓိကခက်ခဲကကျွန်တော်တို့မှာဟိုစုဆောင်းထားတဲ့စာအုပ်မရှိတာရယ်ပေါ့လေနောက်တစ်ခါအဲတချို့တော့ကျွန်တော်တို့စာရေးဆရာကြီးဆရာမကြီးရေသူတို့ရဲ့အဲကြပြာတို့ဆောင်းပါတို့ဝတ္ထုတို့ဒါအဲကွန်ပျူချင်းမပြူချင်းဆိုတဲ့ဟာလည်းရှိတဲ့အခါကျတော့အားလုံးသတိထားရတာပေါ့လေအဲလိုမျိုးဟာဖြစ်တာပေါ့ကိုကိုတိုင်းလည်းကျွန်တော်ကြပြာလေးတွေဖြစ်ဖြစ်ပေါ့နော်ဆောင်းပါဖြစ်ဖြစ်ရေးနိုင်မှုတော့စူးစမ်းကြည့်နေတယ်ပေါ့လေလောဆယ်တော့အချိန်လည်းနည်းနည်းတော့ယူရတာပေါ့ခင်ဗျာဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါကိုဖုံးကဘလူးဆောင်းမျိုးစားတွေကိုနှစ်သက်ပါလဲရှင်ကျွန်တော်ကဟိုတုဒ္ဒရသစာပဲပြီးတော့ဘူဘီနှစ်သက်တယ်ပေါ့ခင်ဗျာဟုတ်ကဲ့ပါဟုတ်โอเคအခုပေါ့နော်လက်ရှိတော်လန်ရေးမှာတော်လန်စာဖတ်သူအနေနဲ့ပါဝင်နေအပြင်တခြားတော်လန်ရေးအတွက်ပါဝင်လှူရှားနေတဲ့တခြားအရာရောရှိပါသလားဟုတ်တခြားတော့ဒီကျွန်တော်လက်ရှိပေါ့နော်အေးဒီတော်လန်ရေးကိုတခြားနီးနန်းထောက်ပံ့နေရတော့ဒီကျွန်တော်အဲကလစ်အတီနော် website တွေတဲ့ YouTube တွေပေါ့နော်ကလစ်ပြီးတော့ပါဝင်လှူရှားနေတယ်ဟိုကျွန်တော်ကတော့အကူညီတောင်းလာလို့ကိုနိုင်တဲ့ဟာရှင်တော့လုတ်ပြုတ်ပြီးပါတယ်ခင်ဗျာဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ပါခုချိန်ပေါ့နော်တော်လန်ရေးကလာကြီးမှာတော်လန်ဆော့ဖက်သူတွေလည်းအများများလာရဲဆိုတော့ဘလူးဆောင်းမျိုးလေးတွေကိုရွေးချယ်ဖက်ပြတဲ့နယ်လို့ထင်တယ်လေနောက်ပြီးတော့
ကိုဖုံးအနေနဲ့ဆိုရင်ရောဘလို့ဆောင်မျိုးလေးတွေကိုနားထောင်ခြင်းမိမလဲ။အခုလိုကာလမှာတော့လေဒီနားဆင်သူတွေကိုဘိုးသူဒ္ဓရစေမဲ့စာပေမျိုးတွေကိုတော့အဓိကထားပြီးအဖက်ပြတင်တယ်လို့ထင်တာပေါ့လေကျွန်တော်ဒါကျွန်တော်တယောက်တည်းအမြင်နဲ့အထင်ပေါ့လေပြီးတော့ဒီဟာသဝတ္ထုတွေလည်းဖက်ပြစေခြင်းနဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီ streaming လုပ်နေတဲ့ကျွန်တော်တို့ရဲ့ streamer တွေလည်းကြားလာတဲ့ခါကျတော့နားထောင်ရင်နားထောင်ရင်လည်းအဲညီငွေလာနေတယ်ပေါ့နော်တော့အခု clicker တွေရဲ့ streamer တွေမှာလည်းဆိုလို့ရှိရင်လူကြီးလူငယ်အရွယ်ဆုံးပါဝင်အားဖြည့်နေတာကိုကျွန်တော်တို့သတိထားမိတယ်ပေါ့နော်အဲကျွန်တော်အနေနဲ့ဆိုရင်တော့ယခုလောကလာမျိုးမှာကိုခွန်အားဖြစ်စေမဲ့စာပေအမျိုးအစားကိုနားထောင်ခြင်းမိရပေါ့လေဟုတ်ကဲ့ပါခင်ဗျာဟုတ်ဟုတ်ကဲ့ရှင်ကျေးဇူးပါအခုကိုဖုံးဖက်ပြနေတဲ့စာရီဘောနော်အားပေးထောက်ခံနေတဲ့ clicker တွေပြီးတော့ခါကြတော့ချာမျိုးစုံချာနေပယ်မျိုးစုံကနေတော်လိုင်းကြီးမှာပါဝင်နေတဲ့သူတွေအားလုံးအားပေးစကားလေးတစ်ခွန်းလောက်ပြောပြပါအောင်ရှင်ဟုတ်ကျွန်တော်ဖတ်ပြနေတဲ့စာပေတွေမှမဟုတ်ပါဘူးဗောလေအဲဒေါ်လန်စာဖတ်သူတွေကိုအားပေးပြီးရောထောက်ပို့နေကြတဲ့ထောက်ပို့တက်သားတွေအားလုံးကိုဗောနော်ကျွန်တော်လေးစားကုန်ယူပါရတယ်အဲပြီးတော့ဒီဒေါ်လန်ရေးမှာလက်လက်ကန်ပြီးဒေါ်လန်လေးမှာဒေါ်လန်ရေးလုံနေတာမဟုတ်ပါဘူးဗောနော်အဲဒါကုကုန်ယူသင့်ပါတယ်နောက် click လုပ်ပြီးဒေါ်လန်နေလို့အဲထောက်ပို့နေတာဖြစ်တဲ့အတွက်လဲအဲ click ရရဲ့အင်အားဟာအဲကြီးမားတဲ့ကျွန်တော်ထောက်ပို့တက်သားတွေဗောနော်ထောက်ကြီးမားတဲ့အင်အားတွေပါဒါတွေကလည်းဟောအမကြခင်ရောင်နေလာတော့မှာမို့အတင်းထားပါအခက်ခဲတွေဟာကိုစီရှိကြတာမို့အဲတယောက်ကိုတယောက်ကိုကျွန်တော်တို့အားပေးကြရင်ပေါ့နော်အဆုံးထိအတူတူရှိနေပေးကြပါအဲထောက်ဖို့တန်းသားတယောက်ချင်းစီတိုင်းကိုကျမ်းမာပေးခြင်းစီကိုလည်းဆွတောင်းပေးနေပါတယ်ခင်ဗျဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ပါကျေးဇူးပါကိုဖုံးကြီးနောက်ဆုံးမိခွန်းအနေနဲ့တော်လန်ရေးကြည့်ပြီးတာနဲ့ကိုဖုံးပထမဆုံးလှုပ်ဖြစ်မဲ့အရာကဘာလေးဖြစ်မလဲရှင့်ဒေါ်လန်ကြီးပြီးသွားရတော့ဗောနော်မတွေ့ရတာကြာပြီဖြစ်တဲ့ကျွန်တော်အဖေနဲ့အမေစီပြီးသွားပြီးတော့အဖေတို့မိတို့ရင်ဝင်နေမှာဗောနော်ငယ်တော့လို့ကောင်းလေးတိုးဝေးရမ်းပြီးကျွန်တော်အဲချွဲကနဲ့ကဗောနော်အဖေနဲ့အမေမျိုးကျွန်တော်ငုံမပေးပြီးတော့မုံဘူးတောင်းပြီးမှအသေးကြတယ်ဗောနော်ပြီးရင်တော့ကလေးကလေးနဲ့ပေါ့နော်အဲတွေ့ဆုံပွဲလေးတစ်ခုဖြစ်နိုင်ပေါ့လေအဲလှုပ်စေချင်လှုပ်ချင်တယ်ပေါ့လေအဲဒါကလည်းအမှန်တရားပေါ့ဆိုတော့ကျွန်တော်တို့ဒီ clip လုံးမှာအရင်ရင်းနှီးခဲ့ရတဲ့အဲကျွန်တော်တို့ရဲ့ညီကောင်မောင်နှမတွေအများကြီးပေါ့နော်မမြင်ဘူးဝိမဲ့အခုချိန်မှာတယောက်တစ်ယောက်ကလည်းတကယ်ဖြူစင်တဲ့မြစ်တာတွေနဲ့နိုင်ရစင်တွေတွေ့ပြီးစကြအဲနောက်ကြအဲလှုပ်နေကြတဲ့ခါကျတော့အပြင်မှာတော့တကယ်တွေ့ချင်တယ်ပေါ့လေဒါဟုတ်ကဲ့ပါဗျာဟုတ်ဟုတ်ကဲ့ပါရှင်အခုလိုနွေဦး platform စကားဝိုင်းလေးကိုပါဝင်အားဖြည့်ပေးရတဲ့အတွက်ကိုဖုံးမြတ်ထင်ကိုကျွန်တော်တို့ spring platform team မှကျေးဇူးအများကြီးတင်ပါတယ်ရှင်။ဟုတ်ကဲ့ပါဗျာကျွန်တော်လည်းနွေဦး platform မိသားစုစကားဝိုင်းလေးမှာမို့လေပါဝင်ခွင့်ရတဲ့အတွက်ကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။နောက်ပြီးတော့ထောက်ပို့ channel တွေကနေ clip ပြီးထောက်ပို့တလားတာဝန်ထမ်းဆောင်နေတဲ့ထောက်ပို့တလားများကိုလည်းလေးစားဂုဏ်ယူပါတယ်လို့ထပ်ပြီးတော့ပြောကြားပေးရစေပါတော့။ပြီးတော့ဆရာနာရှင်စနစ်ဆိုးကိုမြစ်မှာမကြံဆွဲနှုတ်နေကြတာမို့အမှန်တရားကိုလိုလားသူဓမ္မပတ်တော်သားများနော်ဤခီနီးနေပါပြီအဲအတင်းထားကြပါဒီတစ်ခါဒါဟုတ်ရင်တော့ကျွန်တော်တို့ကြားခဲ့ဘူးတဲ့ဇာတ်ကားပေါ့လေအဲဒီတစ်ခါဘယ်လိုကောင်းမလဲကြောက်ထဲကြဖို့လည်းနှလုံးလိုကအဲရင်တော့ချင်းစကားလို့ပြောရင်ပေါ့နော်အဲဒီတစ်ခါကြောက်ထဲကြဖို့လည်းနှလုံးလိုကတိုင်းပြီမဟုတ်ပဲပေါ့နော်အာနာရှင်စနစ်ဖြစ်တယ်ဆိုတာကိုသိထားကြပါပေါ့နော်နောက်အဲ့တော့အဲအာနာရှင်စနစ်နော်ဟိုကြောက်ထဲကြဖို့လည်းနှလုံးအလိုမှာဝိုင်းပြီးတွင်းချခဲ့တဲ့အထက်မှာငါပါဝင်ခဲ့တယ်ဆိုပြီးတော့ဂုံစားနိုင်မှုပေါ့နော်အခုကျွန်တော်တို့စကားလည်းပြောတော့ဂုံယုံဝင်ကြွားနိုင်ဖို့အာများများကလစ်ပြီးတော့ကြောက်ကဘာရောက်နေတဲ့အာနာရှင်စနစ်ကိုမြန်မြန်တွင်းချကြပါစို့လို့ပြောကြရင်ကျွန်တော်တို့ရဲ့တွေ့ဆုံဆွေးနွေးမှုစကားဝိုင်းလေးကိုပေါ့နော်ဒီမှာအဆုံးသတ်ခွင့်ပြုပါခင်ဗျာအားလုံးဘေးကင်းကျန်းမာကြပါစေလို့ဆုတောင်းပေးပါရခင်ဗျာThank you.